မောင်လေးစုပ်တချင်းဒါရိုက်တာနဲ့လိန်ဆက်ဆက်မလားလို့လိုက်မေးတဲ့သူတို့အမှန်တကယ်အမှုဖွင့်ရေးယူခံရပြီ။စူပါဂျော်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာ။ပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကတော့မောင်လေးစုပ်တချင်းစီစဉ်သူဒါရိုက်တာရွှေလက်အောင်မင်းနဲ့မိန်းကလေးတွေကိုကျွန်တော်နဲ့လိန်ဆက်ဆက်မလားဆိုပြီးတော့ညဉ့်ညမ်းနဲ့မေးခွန်းတွေကိုလိုက်မေးတဲ့ Facebook Sally ငိမ့်ညမ်းထက်အောင်တို့ကိုဖက်စီက Electronic ဆက်သွယ်ရေးဥပဒေပုံမှ 33 ကကြီးနဲ့အမှုဖွင့်ရေးယူထားတာမှန်ကန်ကြောင်းကိုသတင်းဌာနတွေကနေပြီးတော့အတည်ပြုပြောကြားလာခဲ့ပါတယ်။ဒါရိုက်တာရွှေလက်အောင်မင်းကိုဗဟန်းမြို့နယ်ရေစကတ်မှာအမှုဖွင့်ရေးယူထားပြီးတော့ငိမ့်ညမ်းထက်အောင်ကိုတော့မရန်ကုန်မြို့နယ်မြို့မရေစကတ်မှာအမှုဖွင့်ပြီးတော့ရေးယူထားတာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒီမှာငိမ့်ညမ်းထက်အောင်နေနေကအဲ့ဒီဗီဒီယိုတင်ပြီးတော့မကြပါဘူး Wi-Fi ပြောကြတာနဲ့သူကပြန်ဖြုတ်ချသွားခဲ့တာပါ။ဒါပေမဲ့လည်းရုပ်တံကပြန့်နှံ့သွားပြီးတော့အခုချိန်ထိတိုင်ကိုရှိနေတော့သူအနေနဲ့ဖန်ခံလိုက်ရပါတယ်။ပြီးတော့တိုင်ကြမှုတွေလည်းများစွာရှိနေခဲ့လို့ပါ။အမှုဖွင့်ထားတဲ့အခြေအနေတစ်ခုကိုအခုမှအသိပေးတာမထင်မှတ်ပဲအခုလိုဖြစ်သွားတဲ့သဘောပါတတိပေးရုံနဲ့ပြန်လည်လာမယ်လို့ထင်ခဲ့တာဆိုပြီးတော့ငိမ့်ညံ့ထအောင်နဲ့ယင်းဤသူဆယ်လီတငယ်ချင်းတူကနေပြီးတော့သတင်းဌာနများကိုပြောဆိုခဲ့ပါတယ်ငိမ့်ညံ့ထအောင်ကတော့လိန်ဆက်ဆက်မှုဆိုင်ရာညဉ့်ညမ်းနဲ့မိကုန်းတွေကိုလမ်းမထက်မှာတွာလာနေတဲ့အမျိုးသားအမျိုးသမီးတွေကိုလိုက်လံမေးမြန်းပြီးတော့ electronic ဆက်သွယ်နည်းပညာကိုအသုံးပြုကာလူမှုစာမျက်နှာထက်မှာရိုက်ကူးထုတ်လွှင့်ပြသခဲ့တာဖြစ်တာကြောင့်မို့လို့အရေးယူခြင်းကိုခံခဲ့ရတာဖြစ်တယ်ဆိုပြီးတော့လဲထောက်ပြန်ထားပါတယ်ဒါရိုက်တာရွှေလက်အောင်မင်းကိုတော့အမျိုးသားယဉ်ကျေးမှုကိုထိခိုက်စေတဲ့တခြင်းကိုအဆက်သိခါကင်းမဲ့စွာရိုက်ကူးထုတ်လွှင့်ပြသခဲ့တာကြောင့်မို့လို့ဖန်ဆီးပြီးတော့ရေးယူခဲ့တာဖြစ်တယ်ဆိုပြီးတော့လဲသိရပါတယ်ဗျတစ်စက်တည်းမှာပဲမောင်လေးစုပ်တခြင်းမှာနို့ဆိုညီမလေးလာဆိုအားရှိဖို့အမကြီးလာဆိုနို့ဆိုအကိုကြီးလာဆိုအားရှိဖို့မောင်လေးလာဆိုစတဲ့တချင်းစာသားတွေကိုတီဆိုထားတာတွေ့ရပြီးတော့ဒါရိုက်တာကတော့ရွှေလက်အောင်မင်းတီဆိုသူကတော့လင်းလက်နဲ့အိမ်ရှုံးတို့ဖြစ်ပြီးတော့ဒါရိုက်တာရွှေလက်အောင်မင်းဟာအမှုဖွင့်ခံရပေမဲ့လည်းဖန်ဆီးခံရခြင်းရှိမရှိကိုတော့အခုချိန်ထိရှင်းလင်းစွာမသိရသေးတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့မေလာတုန်းကအချစ်ခံကြီးတေးတချင်းမှာပါဝင်တရုတ်ဆောင်ခဲ့တဲ့ရုပ်ရှင်နဲ့တရုတ်ဆောင်မင်းသားပညာဖုံပြီးနဲ့ဇညွန်းရည်သူရွှေဆူတို့နှစ်ဦးကလည်းဖက်စီခံခဲ့ရပြီးတော့မစွန်းအောင်ရဲစကန်မှာပဲအလားတူပုံမှန်33ကကြီးနဲ့အမှုဖွင့်ရေးယူခံထားရတာလည်းဖြစ်ပါတယ်ခင်ဗျာ။ဒါအပြင်ဧပြီလလောက်တုန်းကခေတ်စားခဲ့တဲ့စောင့်ပတ်ဆိုတဲ့တခြင်းနဲ့စကားလေးတစ်ခုမဲ့ဖြည့်ချစ်လားတခြင်းဘီယာဘိုက်တခြင်းစတဲ့တီဆိုသူတွေအပြင်တရုတ်ဆောင်သူတွေကိုပါဆက်သွယ်ရေးဥပဒေပုံမှန်33ကကြီးနဲ့အမှုဖွင့်ဖက်စီရေးယူထားမှုတွေကလည်းများစွာရှိလို့နေပါတယ်။အဲဒါကြောင့်မို့လို့ခုချိန်နေမှာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာနုမီကြကိုဗန်းပြပြီးတော့ခုလိုမျိုးလွန်လွန်ကျူးကျူးနေမိုင်းဆိုင်ရာကိုအသားပေးပြီးတော့အများမြင်မသင့်တော်တဲ့ဗီဒီယိုဖိုင်တွေကိုရိုက်ကူးသူတွေကိုလည်းထပ်မံရေးယူသွားမှာဖြစ်ကြောင်းကိုတပ်ဆိုင်ရာကနေပြီးတော့သတိပေးထုတ်ပြန်ထားခြင်းပဲဖြစ်ပါတယ်။အဲဒီတော့အခုချိန်နေနဲ့ပတ်သက်ပြီးတော့စူပါဂျော်မီဒီယာပရိသတ်ကြီးတို့အနေနဲ့ကိုဘယ်လိုများထင်မြင်မိသလဲဆိုတာကိုပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်မှတ်ချက်တွေကိုဒီဗီဒီယိုလေးရဲ့ comment လေးမှာရေးပေးသွားနိုင်ပြီးတော့တလက်ဆာလေးမှာပဲကျွန်တော်ရဲ့ channel လေးအားဆိုရင်တော့ဖြစ်နံပါတ်ကြီးဆယ်လီနဲ့နုပညာရှင်များရဲ့သတင်းများအပါအဝင်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့သတင်းဥသတင်းထုတ်များကိုပါချိန်နဲ့တပြေးညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့အခုချိန်ထိပရိသတ်ကြီးတို့အနေနဲ့ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပေးကြဖို့အတွက်တောင်းဆိုပေးသခင်များ issue အပေးကြတဲ့အတူတူချင်းတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ